တို့ထူးဒေသတိကျမရေးဌာနအနေနဲ့2025ခုနှစ်အတွင်းမှာအသက်3ယောက်ကလေးငယ်များကာကွယ်ဆေးထိုးနှံတိုက်ကျွေးတဲ့လုပ်ငန်းစဉ်ကိုအောင်မြင်စွာအကောင့်တွေပေါ်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်။ဒီနှစ်တာအတွင်းကလေးငယ်ဦးရေစုစုပေါင်း21513ကိုကာကွယ်ဆေးအခမဲ့ထိုးနှံတိုက်ကျွေးနိုင်ခဲ့ပါတယ်။ပြီးခဲ့တဲ့2025ခုနှစ်ပထမ4လတာကာလမှာတော့လာရှုမြို့နယ်အတွင်းမှာရှိတဲ့အသက်3ယောက်ကလေးငယ်တွေကိုပါကာကွယ်ဆေးအခမဲ့ထိုးနှံတိုက်ကျွေးနိုင်ခဲ့ပါတယ်။ကာကွယ်ဆေးထိုးနှံတိုက်ကျွေးခြင်းလုပ်ငန်းစဉ်တွေကျမရေးဌာနအနေနဲ့ခက်ခဲဆောင်ရွက်ရတာတွေရှိခဲ့ပြီးကာကွယ်ဆေးရရှိရေးကလေးငယ်တိုင်းကာကွယ်ဆေးအပြည့်အဝထိုးနှံတိုက်ကျွေးပေးနိုင်ရေးအတွက်စူးစမ်းကြရတာတွေရှိပါတယ်။2025ခုနှစ်နိုဝင်ဘာလ20ရက်နေ့မှာကြာရောက်တဲ့2120ပြည့်ရှမ်းနှစ်တကူထိမ်းမှတ်ဖြစ်နိုဝင်ဘာလ15ရက်နေ့မှာမိုင်းယူ105မိုင်မြို့နယ်မှာရှိတဲ့အသက်9နှစ်အောက်ကလေးငယ်များအတွက်အခမဲ့ကာကွယ်ဆေးထိုးနှံတိုက်ကျွေးခြင်းအထူးအစီအစဉ်ကိုဆောင်ရွက်ပေးနိုင်ခဲ့ပါတယ်။ဒီဇင်ဘာလအတွင်းမှာလည်းအထူးဒေသအတွင်းမှာရှိတဲ့ကွန်လုံမြို့၊ကုန်းကျန်းမြို့၊တာမုံမြင့်မြို့၊မုံကုမြို့၊ဖောင်းဆိုင်မြို့နဲ့105မိုင်မိုင်းယူတို့မှာပါကာကွယ်ဆေးအခမဲ့ထိုးနှံတိုက်ကျွေးခြင်းကိုလည်းဆောင်ရွက်ပေးနိုင်ခဲ့ပါတယ်။ကာကွယ်ဆေးထိုးနှံတိုက်ကျွေးခြင်းလုပ်ငန်းစဉ်တွင်မိဘပြည်သူများအချိန်ကြာမြင့်စွာဆောင်ရွက်ရခြင်းမဖြစ်စေရည်နဲ့စနစ်တကျပုံမှုကောင်းမွန်စွာဆောင်ရွက်နိုင်ရေးတို့အတွက်2025ခုနှစ်အောက်တိုဘာလကစတင်ပြီးတုံငင်ထုတ်ပေးခြင်းအစီအစဉ်ကိုဆောင်ရွက်ခဲ့ပါတယ်။ကျွန်တော်တို့ထူးဒေသတိကျန်းမာရေးဌာနအနေနဲ့ WHO အသိအမှတ်ပြုနိုင်ငံတကာအဆင့်မီကာကွယ်ဆေးများကိုအသုံးပြုပြီးအခမဲ့ကာကွယ်ဆေးထိုးနှံတိုက်ကျွေးခြင်းလုပ်ငန်းစဉ်ကိုပုံမှုတိုးတက်ကောင်းမွန်အောင်အစဉ်အမြဲစ조사ဆောင်ရွက်ရရှိပါတယ်ခင်ဗျာ။